အမျိုးသားနဲ့အမျိုးသမီးလိမ်မှုကိစ္စပြုကြတဲ့အခါမှာအကာအကွယ်လည်းမသုံးမိလိုက်သလိုဆေးလည်းမတောက်မိတဲ့အတွက်ညှော်လင့်မထားတဲ့ကိုယ်ရလာတက်ပြီးတော့ဘဝရဲ့တိုးတက်မှုနဲ့မှအခက်ခဲများစွာနဲ့နှောင့်နှေးသွားနိုင်ပါမယ်ရှင်။လူတိုင်းဟာဘဝမှာတစ်ချိန်တစ်ခါတော့မှားတတ်ကြပါလေ ချစ်သူသမီးသားတွေကြောင့်မမိနစ်ပိုင်းတွင်အချက်နေကြုံမိသွားတဲ့အခါမျိုးမှဆိုရင်အပြော်ကနေအပြတ်မဖြစ်ဘူးတော့လိုအပ်ပါမရှိ။ဟဲ့ယောက်ျားရှင်းစိုးပြန်ဆင်းလာတယ်။ဟုတ်တယ်မိမကြီးကိုတို့တမောင်ချောင်းလိုက်ရအောင်အိမ်နောင်ကြပြီးအတူတူနေတဲ့ချိန်မှာအကာအကွယ်တွေသတိတားနည်းလမ်းတွေအသုံးမပြုတဲ့အခါသတိတားစီတောက်တုံးရဲ့၃ရက်နဲ့ထပ်မရောခဲ့မယ်ဆိုရင်ညှော်လင့်မထားတဲ့ကိုယ်ဝင်ရလာတတ်ပါလေ။ဒါကြောင့်အဆအဆရရစဉ်သက်မဖြစ်သေးတဲ့အချိန်မှာကိုယ်ဝင်ရလာတာဟာလေကိုယ့်ရဲ့အနာဂတ်အစီအစဉ်တွေအားလုံးဟာလွဲချော်သွားတတ်ပါရှင်။အရွယ်ရောက်လာတဲ့အခါလူတိုင်းအတွက်လိမ်မှုဆက်ဆံခြင်းဆိုတာကြုံလာရမှာအသေးချာပါပဲ။ဖြစ်ပြီးမှပြင်ဖို့ခက်တာတဲ့ကိုယ်တိုင်လုံလောက်တဲ့ set education နဲ့ကျန်းမာရေး knowledge ရှိထားဖို့အပြင်အရေးပေါ်သတိတားစီကိုဝယ်ယူဖို့အတွက်လုံးဝမရှက်ပါနဲ့နော်။ဆိုရလာမယ့်အနာဂတ်တွေဖြစ်ပေါ်မလာဖို့အတွက်ဆိုရင်တော့ခဲတုလိုအပ်ပါတယ်။အရေးပေါ်တရေတားဈေးဖြစ်တဲ့ခဲတုကိုလိမ်မှုကိစ္စပြုပြင်ခြင်းတောက်သုံးရန်လိုအပ်ပြီးတော့ကြံတလုံးကိုတော့12နာရီတွင်တောက်သုံးရမှာဖြစ်ပါတယ်။ဒိုးဈေးကတော့82နာရီထက်နောက်မကျပဲတောက်ရမှာဖြစ်ပါတယ်ရှင်။စောနိုင်သမျှစောပြီးတောက်မယ်ဆိုရင်တော့ပို့ပြီးထည့်ရောက်ပါတယ်။သင်းမွားတရားဖြောင်းပြအရေးပေါ်တိုင်းအတွက်ခဲတု